မိုးရီရွာတဲ့တနေ့မွေးတော့မယ်ညှထားမတ်တင်အေးခလေးမီးဖွားနေတဲ့အချိန်မိုးရီတဲထန်စွာရွာနေတယ်မတ်တင်အေးအမေကဖျားစာထိုင်ရွတ်နေတယ်သူ့ယောက်ျားသားတင်ကတော့ဘယ်မြောင်းနဲ့မူပြီးအိပ်ပျော်နေလဲမသိရှာမရဒီအချိန်မှာလက်သေးကဟဲ့ခလေးကစုံမကြီးရွယ်ညီတို့ငါ့ကိုကြိုးမပြောဘူးဟဲ့ဒီလိုဆိုမွေးမရဘူးစေးုံပိုးမရမယ်ပို့ဆိုတော့လဲပို့စရာကမရှိဘေးအိမ်ကစိုက်ကားငါပြီးမိုးရီတဲ့ထီဆောင်ကလိုက်ပို့ကြရတယ်ဆေးရုံမေးမရောက်လိုက်ခင်မှာပဲမတ်တီအေးတယောက်ခလေးမီးမဖွားနိုင်လို့အသက်ပါသွားခဲ့ပါတယ်ခလေးရှင်လို့ရှင်ညာဆေးရုံပို့ခဲ့ကြပေမဲ့ခလေးလေးကလည်းရေမွန်းပြီးအဖက်မတင်ခဲ့ပါဘူးမတ်တီအေးအမေကတော့အယိုးမီးဝိုင်းနေခဲ့တယ်အမေတစ်ခုသမီးတစ်ခုဘဝနဲ့နေထိုင်ခဲ့ရင်မတ်တီအေးကအရက်သမားနဲ့ညာတော့ဥခမညာတခါရင်ခွဲခဲ့ရတယ်အခုလေတဦးဒီသောသမီးလေးကခလေးမွေးရင်ဆုံးသွားတော့သူ့ရင်ဒီကွဲကြေခဲ့ရပြီပေါ့မတ်တီအေးအလောင်းကိုရွာပြန်တယ်လို့မရတာမို့ရွာပြင်မှာတခါတည်းမြုပ်ပြီးအိမ်မှာတော့အတုပါလေးစီစဉ်ခဲ့ကြတယ်တာတင်ကတော့ဆုံးပြီးနောက်ရက်မှငူယူပြီးအိမ်ပြန်ရောက်လာတယ်မတေခင်ကလည်းနေတိုင်းတောက်တယ်တေတော့လေဝမ်းနေလို့ဆိုပြီးတောက်တယ်နိုင်ရီအိမ်ဆိုပေမဲ့မတ်တင်အေးတို့ကအမျိုးလည်းမရှိဆင်းလဲဆင်းရဲတာမို့အပေါင်းအသင်းနဲ့တော့အတုပကလူတော့တိတ်မစီဘူးသူ့ယောက်ျားအရက်သမားရဲ့သူ့ယောက်ျားရဲ့တငယ်ချင်းအရက်သမားတွေရဲ့ပဲများတယ်။တညမှာအရက်သမားအုပ်စုဖဲရိုက်မယ်ဆိုပြီးဖဲထုတ်ပြောက်လို့ရှာနေရင်ခေါင်မိုးပေါ်ကနေဖဲထုတ်ပြုတ်ကျလာတယ်။အရက်သမားတွေတောင်အမူးပြေသွားပုံရတယ်။ခပြေးကြပါလေရောမတည်ရေးမေပဲကြံခဲ့တယ်။သူတို့လည်းအိမ်မော်ပြမတက်ရတာနဲ့ခြံထဲမှာပဲဖဲဝိုင်းထောင်လိုက်ကြတယ်။တနေ့တစ်မျိုးမယိုးရအောင်အပုံနဲ့တွေရလိုက်ခလင်းငိုတန်ကြားလိုက်နဲ့9ရက်မြောက်နေမှာရက်လေပြီးတော့ဖဲဝိုင်းလည်းမရှိတော့ဘူးဆိုတော့လူတွေလည်းမရှိကြတော့ဘူးမတ်တင်အမေနဲ့တာတင်မဲကြံခဲ့တော့တယ်ညဦးပိုင်းရောက်တော့မတ်တင်ဝင်းကြီးကခလေးချီရင်အိမ်မော်တက်လာခဲ့တယ်အမေကသူ့သမီးလေးကိုကြည့်ပြီးငိုနေတယ်မတ်တင်အေးကလည်းမျက်ရည်တွေကျရင်သူ့အမေကိုနှုတ်ဆက်နေတယ်သူ့ယောက်ျားအမူသမားကတော့လန့်နေတယ်မတ်တင်အေးကသူ့အမေကိုနှုတ်ဆက်ပြီးတာတင်ဘက်ကိုလှည့်ကြည့်လိုက်ပြီးလက်ညှိုးထိုးလိုက်တယ်ရှင်ကျမနဲ့လိုက်ခဲ့ရမယ်အဲ့လိုမျိုးအတန်အော်ကြီးနဲ့ပြောလိုက်တယ်တာတင်ကတော့မလိုက်ဘူးဆိုပြီးတွင်ငင်းတယ်မတ်တင်အေးကလည်းစိတ်နာနေတဲ့မျက်လုံးတွေနဲ့တာတင်စီကိုတလန်းချင်းလှမ်းလာခဲ့တယ်တာတင်အိမ်ပေါ်ကနေပြေးဆင်းပြီးခြံပြင်ထွက်ပြေးသွားတယ်မတ်တင်အေးလည်းအိမ်ပေါ်ကနေပျောက်သွားခဲ့တယ်သူကလေးနဲ့သူ့အပေါ်မကျင်နာတဲ့သူ့ယောက်ျားကိုမတ်တင်အေးကတော့လူလောကမှာခြံခဲ့မယ်လို့မထင်ပါဘူး။နောက်မနက်ရွာထိပ်ကမြောင်းထဲမှာတာတင်တယောက်ရေတနေလေးမှာခေါင်းနစ်ပြီးတင်နေခဲ့ပါပြီ။မတ်တင်အေးအမေမပြောပြလဲတရွာလုံးကတော့တာတင်ကိုသူ့မိန်းမလာခေါ်သွားမှန်းသိလိုက်ကြပါတယ်။စိတ်ဝင်စားကြကောင်းတဲ့ horror story လေးတွေနဲ့ဖြစ်ရမှန်ထူးခြားဆန်းကျင် story လေးတွေကိုစိတ်ဝင်စားရဆိုရင်တော့ subscribe လုပ်ပြီးခေါင်းလောင်လေးနှိပ်သွားပေးခဲ့ကြပါအောင်ရှင်။